Hello everyone, welcome to Yelena's Academy's online English program. I'm Dichenwe. Today we'll be learning about present perfect with ever and never, and then also present perfect questions and short answers. အားလုံးပဲမင်္ဂလာပါ Yelena's Academy ကနေပြီးတော့ကြိုဆိုပါရစေ ဒီနေ့သင်ခန်းစာမှာလေ့လာရမှာကတော့ present perfect ဆိုတဲ့အသုံးပဲဖြစ်တယ်။အဲ့တော့အဲ့ဒီ present perfect ဆိုတဲ့အသုံးကို ever never ဆိုတဲ့စာလုံးအနေနဲ့တွဲသုံးတဲ့ပုံစံရယ်နောက်ပြီးတော့ present perfect ကိုပဲမေးခွန်းအနေနဲ့ပြီးတော့သူ့ကိုပဲ short answers အနေနဲ့အဖြေပြန်ပေးတဲ့ပုံစံတွေဒီအကြောင်းတွေကိုလေ့လာရမှာဖြစ်ပါတယ်။အဲ့တော့ဒီချက်တို့အရင်သင်ခန်းစာရှေ့သင်ခန်းစာတွေမှာလည်းလေ့လာခဲ့ပါတယ် present perfect ဆိုတာက has have plus past participle တနည်းအားဖြင့် has have plus verb 3ကိုတချို့က present perfect form ဆိုပြီးတော့ပြောတယ်အဲ့တော့အဲ့ဒီ has have plus past participle ကို ever never ဆိုတဲ့စာလုံးတွေနဲ့ဘယ်လိုသုံးသွားလဲဆိုတဲ့အကြောင်းကိုဒီ unit 15မှာကြည့်ကြည့်အောင် okay unit 15 the title is emergency paramedic emergency ဆိုတာကတချို့အရေးပေါ်အခြေအနေ paramedic ဆိုတာကသူကဆရာဝန်တွေနဲ့သူနာပြုတွေလို့တော့မဟုတ်ဘူးဒါပေမဲ့ तू ကဒီဆေးအကူဝန်ထမ်းပေါ့နော်ဆေးဝန်ထမ်းအကူကို Chera paramedic ဆိုပြီးတော့ခေါ်ရတယ်တခါလေကျရင် Chera ambulance တွေပေါ်မှာလိုက်ပါလာတဲ့သူတွေကိုလည်းဒီ paramedic ဆိုပြီးတော့ခေါ်လို့ရတယ်။ သူကအရေးပေါ်အခြေအနေမှာဆိုရင်ရှေးဦးသူနာပြုနည်းနဲ့ဆရာဝန်တွေသူနာပြုတွေရောက်မလာခင်မှာအရင်ဆုံးအဲ့လိုမျိုးဒီလူနာတွေရဲ့အနာရောဂါကိုသက်သာအောင်လုပ်ပေးတဲ့လူတွေကို paramedic ဆိုပြီးတော့ခေါ်ပါတယ်။ဟုတ်ပြီ။ဒါဆိုရင် तू ကဒီအောက်မှာ paramedic တယောက်အကြောင်းကိုရေးထားတယ်စာပိုက်ထဲမှာနော်။အဲ့ဒီ paramedic အကြောင်းတစ်ချက်နဲ့တူလိုက်ပြီးတော့ဖတ်ကြည့်မယ်။ Community paramedics live in the local area. They get to accidents first and look after patients until the ambulance arrives. We interview Lucy Reynolds about her job as a community paramedic. Have you trained as a nurse or a doctor? No, I haven't. Community paramedics aren't trained like that. Have you learned first aid? Yes, I have. I carry first aid equipment with me. I've taken a training course too. Have you ever driven an ambulance? No, I haven't. I've never driven an ambulance. My brother John is an ambulance driver, so of course he drives an ambulance. Has he been at the same emergency as you before? No, he hasn't. He works in a different town. So, what do you do when you arrive at the scenes? Well, we talk to the patient, we find out what happened, we ask them questions about their health, and we give them first aid. Have you ever worked in a disaster zone in a different country? No, I haven't. I've never done that, but I'd like to try that in the future. I like to help people in other countries. I like to make a difference. ဟုတ်ပြီအဲ့တော့ဒီမှာကျတော့ Lucy Reynolds လို့ခေါ်တဲ့ paramedic တယောက်အကြောင်းကိုရေးထားတာဖြစ်တယ်ပေါ့နော်ဟုတ်ပြီဒါဆို exercise ကိုကြည့်မယ် Read again underline two present perfect sentences with never and 5 present perfect questions အဲ့တော့တချို့တို့ပထမဆုံး never ပါတဲ့ present perfect စာကြောင်း2ကြောင်းနဲ့နောက်ထပ်ဒီ present perfect question 5ကြောင်းကို underline လုပ်ပေးရမှာဖြစ်တယ်နော်ပြီးတော့ how many of the questions use ever ပြီးတော့ ever ဆိုတဲ့စလုံးနဲ့ရော question ဘယ်နှခုသုံးလဲအဲ့တော့တချို့တို့စုပေါင်းလုပ်ရမှာ3ခုရှိရဟုတ်ပြီဒါဆိုရင်အရင်ဆုံးတချို့တို့နဲ့တူစာပိုက်ထဲမှာပြန်ပြီးတော့ underline လုပ်ကြည့်ရအောင်ဟုတ်ပါပြီဒါဆိုဒီချက်အခု underline တပြထားတဲ့ဟာတွေကခြေတို့ပထမဆုံးအနေနဲ့ question တစ်ခုရှိမယ် Have you trained as a nurse or a doctor ဒါဆိုရင်ဒါ present perfect question then the next one have you learned first aid ဒါနောက်ထပ် question တစ်ခု and then another question have you ever driven an ambulance and then the next question is has he been at the same emergency as you before and then the last question, have you ever worked in a disaster zone in a different country? ဒါဆိုရင်သူ underline လုပ်ခိုင်းတဲ့ question 5ခု underline လုပ်ခဲ့တယ်။အဲ့ဒီ question 5ခုတည်းမှာ ever ကိုသုံးထားတဲ့ question တချို့နှစ်ခုတွေ့ပါတယ်။ Have you ever driven an ambulance? And then have you ever worked in a disaster zone in a different country? နောက်တစ်ခုကကြတော့သူ never ပါတဲ့ sentence နှစ်ကြောင်း I've never driven an ambulance and then I've never done that. အဲ့တော့ချေတို့သူ underline လုပ်ခိုင်းတာတွေကိုလုပ်ပြီးပြီဆိုတော့ချေတို့အောက်မှာနောက်ထပ် exercise တစ်ခုစီဆက်သွားမယ် read and match ဒီတစ်ခါတော့ matching number 1 Lucy hasn't trained အဲ့တော့သူ့ရဲ့အဖြေက D ဖြစ်ပါတယ် as a nurse or a doctor Lucy hasn't trained as a nurse or a doctor Lucy ကဘယ်တော့မှသူကဒီဆရာဝန်တို့သူနာပြုသင်တန်းတွေကိုသူမတက်ခဲ့ဘူးပေါ့နော်အဲ့လိုမျိုးဆရာဝန်တယောက်ဖြစ်လာဖို့ဒါမှမဟုတ်သူနာပြုတယောက်ဖြစ်လာဖို့အနေနဲ့သူကို training တွေမဆင်းခဲ့ဘူး number 2 she has learned
first aid အဲ့တော့သူကရှေးဦးသူနာပြုနည်းကိုသင်ဖူးတယ် she has learned first aid and then number 3 she has taken a training course အဲ့တော့သူဒီ training သင်တန်းတက်ဖူးတယ် she has taken a training course and then number 4 she has never driven an ambulance တခါမှ ambulance ကိုမမောင်းဘူးအဲ့တော့ 4 and then E the last one 5 is with B John and Lucy have never been at the same emergency ဟုတ်ပြီဒါဆိုနောက်တစ်မျက်နှာမှာရှိတဲ့သူပြောထားတဲ့ဒီ present perfect အကြောင်းတွေကိုလေ့လာကြည့်အောင် present perfect questions and short answers အဲ့တော့ choose ကြည့်ကြည့်မယ် use the present perfect to talk about something that happened in the past but still has an effect in the present use has or have and the past participle အဲ့တော့ present perfect ဆိုတဲ့ဟာကိုဘယ်အချိန်မှာသုံးလဲဆိုရင်အတိတ်ကာလမှာဖြစ်ပျက်ခဲ့တဲ့အကြောင်းအရာကိုပြောတဲ့အခါမှာသုံးတယ် but still has an effect in the present သူဟာအတိတ်ကာလမှာဖြစ်ပျက်ခဲ့ပေမဲ့လို့အခုလက်ရှိပြစ္ဆုတ်ပံကာလအထိအကျိုးသက်ရောက်မှုရှိနေတဲ့အဖြစ်ပျက်တွေအကြောင်းပြောမယ်ဆိုရင်ခြေတို့ကဒီ present perfect has have plus past participle ကိုသုံးပါတယ်တဲ့ use has or have and the past participle အဲ့တော့ခြေတို့ form ကသိပြီလား has have plus past participle တနည်းအားဖြင့် has have plus verb 3ကိုပြောတာဟုတ်ပြီဒါဆိုအောက်က example sentence တွေကိုကြည့်အောင် have you learned first aid ဒီမှာသူ have နဲ့သုံးတာလေ subject you ဖြစ်တဲ့ကြောင့် have you learned first aid အဲ့တော့ခြေတို့က answer မှာ short answers ပြန်ပေးမယ်ဆိုရင် yes no ရှိမယ် yes I have no ဆိုရင် no I haven't the next one has he been at the same emergency as you ဒီတစ်ခါကျတော့ subject က he ဖြစ်သွားတဲ့အတွက်ကြောင့်ခြေတို့က has ကိုပြောင်းသုံးတယ်အဲ့တော့ short question မှာပြန်ဖြေမယ်ဆိုရင် yes no ဆိုရင် yes he has no ဆိုရင် no he hasn't ဆိုပြီးတော့ပြန်ဖြေပါတယ်အဲ့တော့တချို့အခုဒီမှာသူပြောသွားတာက present perfect questions and short answers အကြောင်းကိုပြောသွားတာဖြစ်တယ်ဒါဆိုအောက်ကသူနဲ့သက်ဆိုင်တဲ့ exercise ကိုကြည့်မယ် read and match number 1 have you always wanted to be a paramedic အဲ့တော့ဒီလိုမျိုးဆေးကိုဝင်နေဖြစ်ချင်းပူသလားပေါ့နော်အဲ့တော့သူရဲ့အဖြေက C ဖြစ်ပါတယ် yes I have I've always wanted to work in healthcare အဲ့တော့ဒီလိုမျိုးကျန်းမာရေးပိုင်းနဲ့ပတ်သက်တဲ့ဟာမျိုးမှာသူလှုပ်ချင်ခဲ့အမြဲတမ်းလှုပ်ဖူးခြင်းတယ်ပေါ့နော်အဲ့တော့ yes I have 1 and then C number 2 has your sister always been a nurse အဲ့တော့သူရဲ့အဖြေက A no she hasn't she was a paramedic before ဆိုတော့ short answer အရင်ပြန်ပေးလိုက်တယ်အရင်အဖြေပြန်ပေးလိုက်တယ် no she hasn't သူကသူနာပြုတယောက်တော့မဖြစ်ခဲ့ဘူးဒါပေမဲ့သူကဆေးကူဝန်ထမ်းတော့လုပ်ဖူးတယ် she was a paramedic before so 2 and then A number 3 has she worked with you before သူအရင်ကမင်းနဲ့အလုပ်လုပ်ဖူးလား the answer is D yes she has we have met at the hospital a few times ဆေးရုံမှာတခါတလေတွေ့ဖူးတယ်ပေါ့နော်အဲ့တော့ 3 and then D and then number 4 have you worked in other countries တခြားနိုင်ငံတွေမှာရောအလုပ်လုပ်ဖူးလား no I haven't but I like to work in Africa တခြားနိုင်ငံမှာတော့အလုပ်မလုပ်ဘူးဒါပေမဲ့အာဖရိကမှာအလုပ်လုပ်ချင်တယ်ဆိုပြီးတော့ပြောထားတာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ဒီကနေ့သင်ခန်းစာအတွက်နောက်ဆုံး exercise စီသွားရအောင် exercise C circle the correct words မှန်တဲ့စလုံးတွေကိုဝိုင်းပြီးပါတယ်ခြေကတော့ဒီမှာအဖြေတွေကိုဝိုင်းထားပြီးသားဖြစ်တယ်အဲ့တော့ဘာကြောင့်အဲ့ဒီအဖြေတွေဖြစ်ရလဲဆိုတာကြည့်ရအောင် number 1 have you been to an emergency today ပထမယူရမယ့်စလုံးက have နဲ့ has အဲ့တော့ have နဲ့ has ကိုကြည့်လိုက်တဲ့အခါမှာခြေတို့က subject က you ဖြစ်နေတယ်အဲ့တော့ you ဆိုရင် have နဲ့ပဲတွေ့မယ်အဲ့ဒါကြောင့်ခြေတို့ have ကိုဝိုင်းတယ် have you have plus past participle ဖြစ်တဲ့အတွက်ကြောင့်ခြေတို့ been and been ကိုရွေးပေးရပါတယ် past participle က been ဖြစ်တဲ့အတွက်ကြောင့် have you been to an emergency today အဲ့တော့ခြေတို့ yes နဲ့ပြင်မယ်ဆိုတော့ yes I have has or have ပေးထားတဲ့အတွက် I ဟာလည်းပဲမေးခွန်းမှာ question မှာတွေက have နဲ့လာတာဖြစ်တဲ့အတွက်အဖြေမှာလည်းပဲ have နဲ့ပြန်လာတော့ yes I have number 2 has an ambulance arrived at the sense အဲ့တော့ဒီမှာ subject က an ambulance လူနာတင်ရင်တစီးပေါ့နော်အဲ့တော့သူက singular subject ဖြစ်တဲ့အတွက်ခြေတို့ has ကိုရွေးတယ် has an ambulance past participle arrived arrive ကိုရွေးပါတယ်အဖြေက no နဲ့ဖြေနေတဲ့အတွက်ကြောင့် no it hasn't question မှာ has နဲ့မိရတဲ့အတွက်ကြောင့်အဖြေကလည်း has နဲ့ပဲပြန်ဖြေမယ် no it hasn't but a community paramedic is there now number 3 have all the people who got hurt received first aid ဒီမှာ all the people လူတွေအကုန်လုံးပြောတာဖြစ်တဲ့သူက plural subject ဒါကြောင့်ကျွန်တော် have ကိုရွေးတယ် have all the people who got hurt received past participle receive receive ကို circle လုပ်ပြရမယ်
သူရဲ့အဖြေ short answer နဲ့ပြန်ဖြေမယ်ဆိုရင် yes they have yes ဖြစ်တဲ့ကြောင့်ချေရ have နဲ့ပဲပြန်သုံးမယ်ဒါ negative မဟုတ်တဲ့အတွက် haven't ကိုရွေးဖို့မလိုဘူးဟုတ်ပါပြီဒါဆိုရင်ဒီနေ့မှာတချေတို့သင်ခဲ့တာက present perfect questions and short answers အဲ့တော့တချေတို့ပထမဆုံး topic ဖြစ်တဲ့ present perfect questions and short answers ကိုသင်ခဲ့တယ်အဲ့တော့ present perfect ဆိုတာ has have plus past participle သူ့ကိုအတိတ်ကာလမှာဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တွေအကြောင်းကိုပြောမယ်ဒါပေမဲ့အဲ့ဒီအဖြစ်အပျက်တွေကဒီနေ့ကာလပြစ္ဆုတ်ပံကာလအထိအကျိုးသက်ရောက်မှုရှိသေးတယ်ဆိုရင်ဒီ present perfect form ကိုသုံးတယ်အဲ့တော့အဲ့လို present perfect နဲ့မေးတဲ့ questions တွေကိုပြန်ဖြေတဲ့အခါမှာ short answers တွေကိုသုံးပါတယ် yes no question တွေ yes no answers တွေပေါ့နော်အဲ့ဒါတွေကိုသုံးနေဆိုတာကိုလေ့လာခဲ့ရပါတယ်ဟုတ်ပြီဒါဆိုရင်ဒီနေ့သင်ခန်းစာတော့ဒီလောက်ပါပဲနောက်သင်ခန်းစာမှာတော့ charity present perfect with ever and never အကြောင်းကိုဆက်ပြီးလုပ်သွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ် okay see you on the next lesson have a nice day Hello everyone, welcome back to Yelena's Academy's online English program. I'm Chenwei. Today we'll be doing more exercises about present perfect with ever and never. အားလုံးပဲမင်္ဂလာပါ Yelena's Academy ကနေပြီးတော့ကြိုဆိုပါရစေ။ဒီကနေ့မှာတော့ဒီလို present perfect with ever and never ဆိုတဲ့အကြောင်းကိုလေ့လာသွားမှာဖြစ်ပါတယ်။အဲ့တော့အဲ့ဒီဟာကိုမလေ့လာခင်မှာ present perfect questions and short answers နဲ့ပတ်သက်တဲ့ exercise တစ်ခုအရင်လုပ်ကြည့်အောင်။ Exercise D Complete the questions. Use the present perfect form of the verbs in parentheses. အဲ့တော့ဒီမှာသူသုံးခိုင်းတာက present perfect form of the verbs. အဲ့တော့ green ထဲမှာပေးထားတဲ့ verb တွေရဲ့ present perfect form ကိုသုံးပြီးတော့ quality တွေကိုဖြည့်ပါတဲ့။ Okay ဒါဆိုချေတို့ကြည့်ရအောင် number 1သူပေးထားတယ် you and then see the news ဒါဆိုချေတို့ question ဖြစ်တဲ့အတွက်ကြောင့် has or have ကိုရှေ့ဆုံးမှာထားရမယ် subject you ဖြစ်တဲ့အတွက်ချေတို့က have ကိုရွေးပေးရမယ် have you and then past participle seen ရဲ့ past participle see ရဲ့ past participle seen ကိုသုံးပေးမယ် have you seen the news number 2 you hear about the tornado ဆိုတော့ have you heard about the tornado HEAR here ကနေ HEARD heard ဆိုတဲ့ past participle ဖြစ်သွားပါမယ် number 3 subject the storm arrived in your town အဲ့တော့ the storm ဆိုတာ singular subject ဖြစ်တယ်ဒါကြောင့်ချေတို့ဒီမှာ has ကိုရွေးမယ် has the storm arrived arrived in your town number 4 the people leave the area the people plural subject ဖြစ်တဲ့အတွက်ချေတို့ have ကိုရွေးမယ် have the people left left the area leave ရဲ့ past participle က left left နော်လူတွေကဒီနေရာကနေပြီးတော့ထွက်ခွာသွားပြီလား number 5 the reporter tell people what to do the reporter တယောက်တည်းဖြစ်တဲ့အတွက် singular subject ဆိုတဲ့အတွက်ချေတို့ has ကိုရွေးမယ် has the reporter tell ရဲ့ past participle က told told ဒါကြောင့်မလို့ has the reporter told people what to do သတင်းထောက်ကလူတွေကိုဘာလုပ်ရမယ်ဆိုတဲ့အကြောင်းပြောပြီးသွားပြီလားတဲ့ okay နော်ဒီချေတို့ဒီမှာဆိုရင်ဒါ has have present perfect question နော် present perfect questions ကိုလုပ်ခဲ့တာဖြစ်တယ်ဒါဆိုရင်ဒီနေ့အတွက်ချေတို့သင်ရမယ့် topic က present perfect with ever and never အဲ့ဒီအကြောင်းကိုအောက်မှာလေ့လာကြည့်ရအောင် present perfect with ever and never Use the present perfect and ever to ask about the experiences of other people. အဲ့တော့ present perfect has have plus past participle ကိုတဲ့ဒီ ever ဆိုတဲ့စလုံးနဲ့သုံးတယ်။ဘယ်အချိန်မှာသုံးလဲဆိုရင် to ask about the experiences of other people တခြားလူတွေရဲ့ experience သူတို့ရဲ့အတွေ့အကြုံတွေအကြောင်းကိုမေးချင်တဲ့အခါမှာချေတို့က present perfect plus ever ကိုသုံးပါတယ်တဲ့။ Okay ဒါဆို example question ကိုကြည့်မယ်။ Have you ever work in a disaster zone အဲ့တော့အဲ့ disaster zone မှာလုပ်ဖူးလားအဲ့တော့သူများရဲ့အတွေ့အကြုံမေးတာဖြစ်တဲ့ချေတော့ ever ဆိုတဲ့စလုံးကိုဒီ has have plus past နဲ့ past participle ကြားထဲမှာ ever ကိုထည့်လိုက်တယ် have you ever အစင်းလိုက်ပဲလာတယ်နော် have you ever worked in a disaster zone သူ့လည်းဒီတိုင်းပဲအဖြေ short answer နဲ့ပြန်ပြမယ်ဆိုရင် yes I have no I haven't ဒါဆိုရင်နောက်တစ်ခု never ဆိုတဲ့အသုံးကိုကြည့်ရအောင်Use the present perfect and never to talk about experiences you haven't had. အဲ့တော့ဒီတစ်ခါကျတော့ present perfect plus never ကိုဘယ်အခြေအနေအတွက်သုံးမလဲဆိုရင် talk about experiences you haven't had. ကိုမလုပ်ဘူးတဲ့ကိုမှမရှိဘူးတဲ့အတွေ့အကြုံတွေအကြောင်းပြောတဲ့အခါမှာဆိုရင်ဒီ present perfect plus never ကိုသုံးမယ်။တနည်းအားဖြင့်ကိုတစ်ခါမှမလုပ်ခဲ့ဘူးတဲ့အဖြစ်အပျက်တွေအကြောင်းအရာတွေအကြောင်းကိုပြောမယ်ဆိုရင်ခြေတို့က present perfect plus never ကိုသုံးပါတယ် never ဆိုတာ negative word အငြင်းစလုံးဖြစ်တယ်အဲ့ဒါကြောင့်မို့ပေါ့နော်
example sentence ကိုကြည့်မယ် I've never driven an ambulance ဒါလည်းဒီတိုင်းပဲ have နဲ့ past participle ကြားမှာ never ကိုထည့်တယ် I've never driven an ambulance တစ်ခါမှမမောင်းဘူးဟုတ်ပြီဒါဆိုရင်ဒီမှာ ever ဆိုတာကကျတော့ဒီချက်တွေက question မှာသုံးပြီးတော့ never ကိုတော့ negative ကိုမလုပ်ခဲ့ဘူးတဲ့အကြောင်းအရာတွေကိုမှမရှိတဲ့အတွေ့အကြုံတွေအကြောင်းပြောတဲ့အခါမှာ never ဆိုတဲ့စလုံးကိုသုံးပြီးတော့ပြောတယ်ဆိုတာကိုလေ့လာရမယ်ဒါဆိုရင် exercise တွေကိုစပြီးကြည့်ရအောင် exercise F Read the conversation and write the missing words အဲ့တော့ဒီမှာလိုနေတဲ့စလုံးတွေကချက်တို့ ever or never စလုံးတွေကိုရွေးပြီးဖြည့်ပေးရမှာဖြစ်တယ် So we have a conversation between Jack and Ivan Okay let's read the conversation Have you ever been in a natural disaster ဒီချက်တို့ question ဖြစ်တဲ့အတွက်ကြောင့် ever နဲ့သုံးမယ်ကိုကသူများရဲ့အတွေ့အကြုံတစ်ခုခုမေးနေရဖြစ်တဲ့အတွက် Have you ever ကိုလက်ထဲမှာထည့်ရမယ့်စလုံးက ever ဖြစ်တယ် question ဖြစ်တဲ့အတွက်ကြောင့် Have you ever been in a natural disaster No I haven't I've never been near anything like that အဲ့တော့ဒီမှာ no I haven't အငင်းနဲ့အနေနဲ့သုံးလိုက်တယ် negative sense ဖြစ်တဲ့ကြောင့်တစ်ခါမှအဲ့ဒီဟာမကြုံဘူးလို့ပြောတာဖြစ်တဲ့အတွက် I've never But my brother Jim is a news reporter. He has been to lots of places. Has he ever been in an earthquake? Question ဖြစ်တဲ့အတွက် channel number 3မှာ ever ကိုထည့်ပေးရပါမယ် Number 4 He's never been in an earthquake, but he has been close to a tornado that was scary. အဲ့တော့ပြန်ဖြေတယ်ဒီငလျင်ကိုတော့သူတစ်ခါမှမကြုံဘူးဒါပေမဲ့လို့သူ tornado ကိုတော့ကြုံဘူးတယ်ဆိုတဲ့အကြောင်းပြောတယ်အဲ့တော့ he's never been in an earthquake Okay ဟုတ်ပြီဒါဆိုချေဒီ conversation ကိုပဲကိုယ်တငယ်ချင်းနဲ့ကိုအပြန်အလှန်စကားပြောတဲ့ပုံစံနဲ့လေ့ကျင့်ကြည့်လို့ရပါတယ်နော်နောက်တစ်မျက်နှာမှာရှိတဲ့ exercise တွေကိုဆက်ကြည့်အောင် exercise I Write the words in the correct order ပေးထားတဲ့စလုံးတွေကိုနေရာအမှန်အစီအစဉ်တကျပြန်ပြီးတော့စီပေးပါတယ်ဒီ exercise ကတော့အရင်မခက်ပါဘူးဘာကြောင့်လဲဆိုသူကချေတို့စလုံးအပြည့်စုံပေးထားပေးပြီးသားဖြစ်တဲ့အတွက်ကြောင့်ကိုကစလုံးရေအတွက်ကိုပြန်ကြည့်ပြီးတော့စီပေးလိုက်ရင်ရပါပြီနော် Number 1 You have seen tornado ever a question mark တချို့ question mark ပါတာဖြစ်တဲ့အတွက်ဒါ question ဆိုရင်အစမှာ have has or have နဲ့စမယ် Have you ever seen a tornado Have you ever အမြဲတမ်း ever က have you ရဲ့နောက်ကနေကပ်ပြီးလာမယ် Have you ever seen a tornado question mark Number 2 answer ကဘယ်လိုပြန်ဖြေမလဲဆိုရင် No I've never seen a tornado တခါမှလေဆင်နှမောင်းကိုမမြင်ဘူး Number 2 Ever Jim Bean has an earthquake in ဒီစလုံးတွေပေးတယ်အဲ့တော့ချေတို့က has ကနေစပြီးရေးမယ် has subject Jim and then ever Has Jim ever been in an earthquake Jim ဒီငလျင်လှုပ်တာကိုကြုံဘူးလားတဲ့အဲ့တော့ဒီမှာ तू က no လို့ပေးတာဖြစ်တဲ့အတွက်ချေတို့ answer ပြန်ရေးတော့ No he's never been in an earthquake ဆိုပြီးတော့ပြန်ရေးရပါမယ်ဒါဆိုရင် exercise I မှာကစလုံးတွေကိုအစီအစဉ်ကြပြန်စီပေးရတာဖြစ်တယ်ဒါဆိုရင်နောက်ထပ် exercise J ကိုကြည့်အောင် Complete the interview use the present perfect form of the verbs in parentheses ခွင်းထဲမှာပေးထားတဲ့ verb တွေကို present perfect form အနေနဲ့သုံးပါတဲ့ဟုတ်ပြီဒီတစ်ခါကျတော့ Jack နဲ့ Jim နဲ့နှစ်ယောက်ပြောနေတဲ့ conversation ဒါဆိုရင်ခွင်းထဲမှာသူပေးထား you ever be and then question mark ချေ question ဖြစ်တဲ့အတွက်ချေက has or have ကနေစမယ် subject you ဖြစ်တဲ့အတွက် have you ever been in an earthquake no I haven't number 2 you ever see a hurricane ဒီတစ်ခါ hurricane မုန်တိုင်းကိုမြင်ဘူးလား subject you ဖြစ်တဲ့အတွက်ချေ have ကိုပဲရွေးမယ် have you ever seen a hurricane yes I have it was in the Caribbean ကြုံဘူးပါတယ်ပေါ့နော် number 3 you ever help ဒီမှာလည်းပဲ subject က you ဖြစ်တဲ့အတွက်ကြောင့်ချေ have ကိုပဲရွေးမယ် have you ever help but past participle helped help people in a disaster zone yes I have I'm a news reporter but I have taken a first aid course ဒါမှဆိုရင်ချေတို့သူပေးထားတာ take ဆိုတဲ့ verb ပဲပေးထားတယ် past present perfect form နဲ့ရေးပေးရမှာဖြစ်တဲ့အတွက် I have taken a first aid course ရှေးဦးသူနာပြုသင်တန်းတော့တက်ဖူးပါတယ်တဲ့ Number 5 You ever save someone's life subject you ဖြစ်တဲ့အတွက်ချေတို့ question have ကိုသုံးမယ် have you question ဖြစ်နေတဲ့အတွက်ကြောင့် ever မှာထည့်ပေးပါမယ် have you
ever saved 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 someone's life တယောက်ရဲ့အသက်ကိုကယ်ဘူးလား No I haven't အငြင်းဝကြဖြစ်တဲ့ကြောင့် never နဲ့ do နဲ့ပေးထားတယ်ဒါဆို present perfect နဲ့သုံးမယ် I have never done that do ကနေပြီးတော့ past participle DONE done ဖြစ်သွားပါတယ် but I've helped doctors and nurses they do a fantastic job ဟုတ်ပြီဒါဆိုတချို့တို့ကို exercise JBB KL ကဒီကိုခုန exercise J မှာလုပ်ခဲ့တာကိုတငယ်ချင်းတွေနဲ့ပဲပြန်ပြီးတော့ conversation ပြန်ပြီးတော့လုပ်လို့ရပါတယ်ဒါဆိုရင်နောက်ဆုံး exercise တွေကိုကြည့်အောင် let's talk so this is the speaking session write questions use the present perfect form of the verbs in the box and ever အဲ့တော့ဒါကတော့တောက်သမီးတို့အိမ်မှာကိုယ့်ဘာနေကိုလေ့ကျင့်လို့ရတယ် writing book ထဲမှာလေး sentence တွေ questions တွေချပြီးရေးပြီးတော့လေ့ကျင့်လို့ရတယ်ဟုတ်ပြီ box ထဲမှာပေးထားတဲ့ phrases တွေကို ever နဲ့သုံးပြီးတော့မေးခွန်းတွေမေးပါတဲ့နော် write questions မေးခွန်းတွေရေးခိုင်းတာပေါ့သူပေးထားတဲ့ climb a volcano မီးတောင်တက်တယ် and then see a tornado လေဆင်နှာမောင်းမြင်ဘူးတယ် be in a thunderstorm ဒီမိုးကြိုးမုန်တိုင်းတွေထဲမှာကြုံဘူးလား and then earthquake ငလျင် give first aid ရှေးဦးသူနာပြုနည်းပေါ့နော်တရားရောက်ကိုရှေးဦးသူနာပြုနည်းနဲ့သုံးပြီးတော့ကယ်ဘူးလား and then meet a reporter သတင်းထောက်ကိုတွေ့ဘူးလားဒါဆိုချေတို့ကဒီဟာတွေကို question လုပ်ပေးရမှာဖြစ်တယ်ဒါဆိုချေတို့ပထမဆုံး phrase climb a volcano ကို question လုပ်ကြည့်အောင် ever ကိုလည်းသုံးမယ်ဆိုရင် have you ever climbed a volcano question mark have you ever climbed a volcano be in a thunderstorm so have you ever been in a thunderstorm give first aid have you ever given the first aid and then see a tornado have you ever seen a tornado be in an earthquake have you ever been in an earthquake the last one meet a reporter have you ever met a reporter ကျတော့ meet ရဲ့ past participle က met met ဖြစ်တယ်နော်တွေ့ဆုံပြီးဆိုတဲ့ verb ဟုတ်ပြီဒါဆိုရင်ဒီ questions တွေကိုတော့ writing book ထဲမှာချပြီးတော့ရေးကြည့်ပါ the last exercise and ask and answer with your partner ကိုယ့်ရဲ့ partner နဲ့အပြန်အလှန်မေးခွန်းတွေမေးကြည့်ပါတဲ့သူ example ပေးထားတယ် have you ever climbed a volcano ဒါချေတို့ခုန exercise M ထဲမှာရှိတဲ့ phrase တွေပဲသူသုံးသွားတာဒါဆိုပြန်ဖြေတဲ့အခါကျရင် yes or no နဲ့ပြန်ဖြေမယ်ပေါ့ no I haven't but I've climbed a mountain မီးတောင်တော့မတက်ဘူးဒါပေမဲ့ရိုးရိုးတောင်တော့တက်ဖူးတယ်ဆိုပြီးတော့ပြောထားတယ်ဒါဆိုကြံတဲ့တခြား phrase တွေကိုလည်းအဲ့လိုမျိုးပဲ question လုပ်မယ်တယောက်က question လုပ်ပြီးတော့တယောက်က answer လုပ်တဲ့ပုံစံမျိုးတွေနဲ့ရေးသွားလို့ရပါတယ်ဟုတ်ပါပြီဒါဆိုရင်တချို့တို့ဒီနေ့သင်ခန်းစာမှာလေ့လာခဲ့တာက present perfect with ever and never present perfect ဆိုတဲ့စကားလုံးကို ever never ဆိုတဲ့အသုံးတွေနဲ့ရောပြီးတော့လေ့လာခဲ့တာဖြစ်တယ်အဲ့တော့ ever နဲ့ present perfect ကိုသုံးတာက to talk to ask about the experiences of other people တခြားလူတွေရဲ့အတွေ့အကြုံကိုသုံးတဲ့မေးချင်တဲ့အခါမှာ ever ကိုသုံးတယ်အဲ့တော့ဆိုကျတော့ ever ဆိုရင် questions and then never ကကျတော့ negative တခါမှမကြုံဘူးမလုပ်ဘူးတဲ့အကြောင်းတွေကိုပြောမယ် negative sentence တွေအတွက်ဆိုရင် present perfect plus never ကိုသုံးပါတယ်ဟုတ်ပြီဒါဆိုရင်တို့သမီးတို့ဒီသင်ခန်းစာကိုနားလည်မယ်လို့ခြေရမျှော်လင့်ပါတယ်နောက်နေ့သင်ခန်းစာတွေမှာလည်းထပ်ပြီးတော့ပြန်လည်ဆုံတွေ့ပါမယ်Okay everyone have a nice day thank you